အားလုံးပဲမင်္ဂလာပါခင်ဗျာစိုင်းရိုးနဲ့တူဒီညနေခင်းလေးကတော့စားမှာတော့ခုတွေးနေရတော့ဒါကတော့မြင်းခွန်ရတုတ်ပါမြေပဲမြက်မြားလေးနဲ့ပေါ့မြင်းခွန်ရတုတ်ပါခင်ဗျာဒါတော့အထိုင်မားတွေအာယုံဒီအမြယုံတိုင်းအများကြီးတုံးပြရတဲ့တော့ဆိုရင်ဒါဟိုအမြယုံကောင်းတော့ဗောနော်မြင်းခွန်ရတုတ်ကမိမလေးတားကြိုက်တယ်ဆိုတော့ဟောဒါကြတော့နောက်ထပ်ကျုပ်မူကြော်လေးပါကျုပ်မကြော်လေးလဲဒါရှမ်းလို့ကြော်လိုက်ပြီနော်မာလုံးကြော်တာရှမ်းလို့ကြော်တာဒါဒီဟင်းမျိုးတော့ရှမ်းလို့တော့မြန်မာလို့ခေါ်တယ်မြတ်သူပါဝင်ပစ္စည်းကတော့ကျုပ်ပြုတ်ရဲ့ကျက်တွန်မဲနန်းနန်းပင်တို့ဆိုင်းချမုံတို့အဲ့ဒါပဲဝက်ခောက်လေးနဲ့ပေါ့ဒါရှမ်းရိုးရာစားစာလေးမြန်မာဥတဲ့မာလို့တော့ဘယ်လိုခေါ်လဲမသိဘူးဒါတော့လုံးဝတူရဒီစားလေးတူရဒီမှမဟုတ်ဒါရွှေထက်ရှားတယ်ဗောဒီစားစာတွေကချိန်လည်းမရှိဘူးဒါတော့စိုင်းတောက်လည်းပဲစားတော့ခင်ဗျာဈေးလည်းကြီးပါတယ်ဒါတော့ကျဲဥမွေကျော်နဲ့ဒါမြို့ခွန်ရဲ့တုပ်လေးနဲ့မြန်မာတုပ်လေးနဲ့ဒါတော့အစုံပေါ့ဒါကျက်တာဒါမွန်ကြီးစိုးလေးနဲ့စားပါခင်ဗျာလာပါစားလို့နဲ့ညနေစာလေးစားရအောင်သမင်းစားလို့ရှိရင်မပေါမဖြစ်တော့ခါးရည်ပေါ့ခါးရည်သမင်းစားတဲ့ကျင့်ရှိတာဒါဖွဲ့လိုက်တော့မှစားရင်နဲ့တယောက်ကြောင်းတယောက်ဒီနေ့ရဲ့ပြီးသွားတဲ့အလုပ်တွေပြန်ပြောရင်းနဲ့နောက်ထပ်ဆက်လုပ်မယ့်ဟာလေးဆွေးနွေးနေကြတာပါတော့ဒီမှာစားရနဲ့စားကြပါဦးကိုယ်ဘော်ဒါတွေဘာရင်းနေစားကြတော့ကိုမနဲ့မှမငဲကြတော့ဘာရင်းနေစားတော့ဆိုတာจอมห้วยจอมลอยมือนางน้องหลักใจฮัปปี้ยังยานปลายตางเลยจ้องสู่น้องวนขอบ้านน้องฮัปปี้วันละกอบตั้งฮักน้องในอยู่หยาบขันใจใจมาโคใจตีแล้วก็ไม่เยาสร้างว่านางหูถึงลองตั้งฮักใจปีเป็นหือก็น้องนางลีหูปองใจมอกก่อนกี่ปน